ဆိုအီတလီနဲ့မြန်မာအပြန်အလှန်နားလည်မှုဖြစ်ပြီးမှကစကားချွတ်ချွတ်ပြောကြဆိုလာကေဒွေလာပင်တဲ့နန်းကြောင့်မှာဆမလာကေဒွေနဲ့ဆမချုံလင်တို့ဒီအီတလီဂျန်နန်သူများအားပုံပေါ်လည်းနားလည်မှုအဖြစ်ဖြစ်အလားပါဆိုင်ရာသင်ခန်းစာများကိုပြောစရာပုံစံဖြစ်သင်ကြားလေ့လာစေသည်တယောက်ဤပြောစကားကိုထောက်ခံနိုင်စသည့်ဖြစ်ရင်မော်ပြီးအပြန်အလှန်နားလည်မှုယူကသင်ကြားသည်အတုံးများဆုံးစကားလေးကထဘောရပါတယ်ဖြစ်သည
မိတဲ့ဖြစ်သည်အနတ်မှာဓာပေါ်ရပါတယ်ဓာပေါ်ရပါတယ်ဓာပေါ်ရပါတယ်ဖြစ်သည် Every moment have a minute happy since be 18 December 2020 Friday 3 hour and 90 minutes am Lucky the beauty school and salon address 15 First Road Jakasan Road ကျောင်းမြောင်းတောင်မွေးရန်ကုန်မြန်မာဖုန်းနံပါတ် 0997-883-6585 another phone number 0996-468-8474 thanks Lucky the lucky win the nan ကျောင်းမှတ်နေရတဲ့ဆန်ကပထမတဲ့ချက်ကဆန်လန်းကျောင်းမြောင်းတောင်မွေးရန်ကုန်မြန်မာနိုင်ငံကျောင်းမြောင်းစင်းမှတ်တိုက်ရှိဖုန်းနံပါတ်က3996-883-6585နောက်တစ်လုံးက3996-464-6840ထောက်ရမိနစ်တိုင်းစက္ကန့်လမ်းပြွှင်ကြပါစေကျေးဇူးတင်နေတော့